မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ဗာချက်ပြမလဲဆိုတော့ပဇွန်နဲ့ဒီမှာဒါကမြောက်ငူတီပဇွန်နဲ့မြောက်ငူတီကိုချက်ပြပေးပါမယ်ရှင်ပဇွန်ကိုဒီမှာတန့်စင်အောင်အရင်လုပ်ထားမယ်အထဲမှာဒီမှာကြောခွဲထားမယ်ရေတန့်စင်အောင်ဆေးထားမယ်အကုန်ချက်ထားမယ်နော်ကဲပဇွန်ကအစင်သင်ဖြစ်ပြီးဆိုရင်ပြီးလို့ရှိရင်တော့ဒါကမြောက်ငူတီကတော့ဒီမှာအစိမ်းမရှိဘူးဆိုတော့ frozen ပဲတုံထားတယ်နော် frozen မြောက်ငူတီရဲ့ပြီးပြီဆိုလို့ရှိရင်တော့ဒါကတော့ basil ရက်ကအနံ့ကိုလည်းမှုေးစေတယ်အစာကြီးအားလည်းကောင်းတယ်ဒါမှမဟုတ်ကျွန်မ basil ရက်ကိုထည့်ထားပါတယ်ပြီးပြီဆိုရင်တော့ငပိကိုဒီမှာကျက်သွန်နီးငရုတ်သီးစိမ့်နဲ့ထောင်းမယ်လို့ဆိုရင်တော့အားလုံးအစင်းသင်းဖြစ်ပြီဆိုရင်တော့ချက်စပြီးတော့ချက်ကြလိုက်ကြရအောင်နော်ကျက်သွန်ပြူပြီးရင်ကျက်သွန်နီးငပိအခုဆိုလို့ရှိရင်တော့ဒါကငပိနဲ့ငရုတ်သီးနဲ့ထောင်းတာလေအစင်းသစ်ဖြစ်ပြီးပဇွန်လည်းအစင်းသစ်ဖြစ်ပြီးကဲဒီမှာမြောက်ငူသီးလေးတွေကိုလည်းသူ့ရဲ့ packing တုပ်ကနေဖောက်ပြီးတော့တရေဆေးလိုက်တယ်နော်ရေတန့်စင်အောင်ဆေးမယ်ကဲဒါတွေအားလုံးအစင်းသစ်ဖြစ်ပြီးဒီမှာ basil ကလည်းအစင်းသစ်ပဲဖြစ်သွားပြီဆိုရင်တော့အခုဆိုရင်စပြီးတော့ CO တည်ပါမယ်ဒီကောင်းကောင်းစုပြီးဆိုလို့ရှိရင်တော့ဒါငပိရဲ့ငရုတ်သီးစိမ့်ရဲ့ကျက်သွန်နီးထောင်းထားတာကိုထည့်လိုက်ပါမယ်အခုရအနံ့အမွေနေပြီဒါကတော့ခွန်တက်ချီငါးမုံထည့်လိုက်တာပါအပိနဲ့ထည့်ချက်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်မစားထည့်တော့နော်ပဇွန်လေးတွေကွဲသွားပြီပဇွန်အရောင်ပြောင်းသွားပြီဆိုလို့ရှိရင်တော့မြောက်ငူသီးထည့်လို့ရပါပြီbasil ရထည့်လို့ရပါပြီကဲအခုဆိုလို့ရှိရင်တော့ဆက်စိုက်တဲ့သူတွေအတွက်ရန်ကိုအရာသားရှိတဲ့ပဇွန်နဲ့ငပိနဲ့နောက်ပြီးတော့မြောက်ဦးသီးနဲ့ဆက်ထားတဲ့ငရုတ်သီးစိမ့်ဆက်ဆက်ကလေးနဲ့ဟင်းလေးတစ်ဖက်ကတော့ကြပါပြီနော်
ညောင်မိုဒီရလေသူကတညင်းသီးလိုပဲအနံ့တော့ပြင်းတယ်ဒါပေမဲ့အရသာကလည်းစိတ်လေးတညင်းသီးကိုကောင်းတယ်ဒါပြည့်သူကတညင်းသီးနဲ့ပို့ပြီးတော့အားသာချက်တွေအများကြီးရှိတာကသူကကျမကြီးနဲ့ညံကိုညီညွတ်တယ်နော်သူရဲ့ညောင်မိုဒီနဲ့ပတ်သက်တဲ့ benefit တွေကျမအရင်တော့အမဲသားတွေနဲ့ချက်ပြတော့ပြောပြပေးပူထားပါတယ်နော်ကဲအင်းသားတွေအတွက်ပြင်ဆင်လိုက်ကြရအောင်လက်ကိုရိုးရှင်းပြီးတော့အရသာရှိတယ်ကိုယ့်ရဲ့ပါမချင်မှလည်းလက်ကိုရှာလို့ရတဲ့ဟင်းသီးဟင်းရွက်ကလေးတွေနဲ့ပဲရသာရှိအောင်ချက်ပြုတ်လို့ရပါတယ်เนาะဒီလိုဟင်းချက်နည်းလေးတွေကိုညနေမြစူးစမ်းပြီးတော့တင်ပြပေးသွားမှာမဟုတ်လို့ကျမရဲ့ channel လေးကို like and share လုပ်ပေးပါဦးเนาะပြီးဆိုလို့ရှိရင် subscribe လုပ်ထားပေးဖို့လည်းမမေ့ပါနဲ့ညနေအသစ်ကလေးတွေတင်တိုင်းကြည့်ရှုနိုင်ဖို့အတွက် notification bell လေးကိုလည်းနှိပ်ထားပေးပါเนาะကြည့်ရှုနေတဲ့တကယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေရှင်